မင်္ဂလာပါဘီရင်ပရိသတ်များခင်ဗျာဒီနေ့ဆွေးနွေးခွဲအတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့ဥပဒေပညာရှင်ဦးအောင်သူဖြစ်ပါတယ်ဗျဆွေးနွေးမယ့်အကြောင်းအရာကတော့ကျွန်တော်တို့ဒီစစ်ကောင်စီကပြောတဲ့ဒီကာလိုခေါ်ပြီးတော့ရွက်ကောက်ပွဲလုပ်မယ်ဆိုတဲ့အကြောင်းပြီးတော့အဲ့လိုစစ်ကောင်စီကလုပ်မယ့်ပုံမှာကျွန်တော်ဒီမိုကရေစီအားစုတွေဘယ်ဟာဘယ်လိုဥပဒေအကြောင်းအရာဘယ်လိုတိုးပြန်လို့ရမလဲပေါ့ဒီအကြောင်းတွေဆွေးနွေးသွားဖို့ဖြစ်ပါတယ်ဆိုတော့မင်္ဂလာပါဦးအောင်မင်္ဂလာပါဗျာဟုတ်ကဲ့ပထမဆုံးတော့ဒီစစ်ကောင်စီကပြောတယ်ပေါ့နော်ပြီးခဲ့တဲ့ရက်ပိုင်းကဒါအားလုံးလည်းသိပြီးသားပါဒီအခုရုပ်ောက်ပွဲလုပ်မယ်အနာသေးတာနည်းနည်းပြီးသွားပြီဒီတန်းသွားလို့မရတဲ့အတွက်သူတို့ကာလိုခေါ်ပြီးတော့ရုပ်ောက်ပွဲလုပ်မယ်ရဲ့ကြေညာမယ်လို့ပြောတယ်ဗျဆိုတော့ဒီဆိုတော့အခုထိကသူတို့ကဟိုဘယ်လိုခေါ်မလဲအနာသေးပေမဲ့ဖက်စစ်ဘုတ်တိုင်း2008တိုင်းသွားနေတယ်ပေါ့အဲ့လိုပြောတယ်ဆိုတော့အဲ့ဒီပုံမှာဥပဒေကြောင့်ရအမြင်ပြောပြပါတိတ်ကောင်းတော့တကယ်တမ်းကျတော့အာနာသိမ့်ပြီးပေမဲ့နှောင်းကြီးဖွဲ့စည်းပုံတိုင်သွားတယ်ဆိုတာကအဲ့လိုသွားတယ်လို့ထင်အောင်လုပ်ထားတာပဲနှောင်းကြီးဖွဲ့စည်းပုံသူတို့ကိုယ်တိုင်ဖြစ်နေတာပဲဆလိုဂျနာကခင်ဗျားတို့အားရင်ပြန်ကြည့်ပါနှောင်းကြီးဖွဲ့စည်းပုံအစာတစ်ခုလုံးအစာဆုံးပြန်ကြည့်လိုက်တယ်ကာလုံဘလူကခေါ်တာလေကာလုံသမရပဲခေါ်ဝင်ရှိတယ်ကာလုံဒုသမရခေါ်ခွင့်မရှိဘူးဒုသမရခင်ဗျာထောင်ထဲရောက်နေတယ်ဗျာအဲ့တော့ဘာနဲ့တော့ဒီကာလုံခေါ်မလဲစဉ်းစားကြည့်ပါဦးဟိုကာလုံထဲမှာခင်ဗျာဟိုကပါမလဲဟိုနိုင်ငံရေးဝန်ကြီးပါမလဲနိုင်ငံရေးဝန်ကြီးထောင်ထဲရောက်တယ်ဘယ်လိုကာလုံလူကြီးပြစ်မလဲဆိုတော့ဟိုဓာတ်ကုနော်နောက်ပူဆိုးတာပါလဲဆိုတော့ဟာဒီအရေးပေါ်အခြေအနေအောက်မှာကောင်းဦးစီးချုပ်ကဟိုတိုင်းပြည်ရဲ့ကလုံညုံမှုထိန်းသိမ်းမှုရအတွက်အာဏာလွှတ်ပြောင်းမှုလုပ်တယ်ဆိုတာအဲကာကွယ်ဦးစီးချုပ်ကိုရွေးကောက်ပွဲကျင်းပခွင့်ပေးတာကာလုံခေါ်ခွင့်ပေးတာ2007တည်းမှာပါမှန်ပါဗျာဟုတ်ကာချုပ်ကခင်ဗျာကာလုံခေါ်ခွင့်မရှိဘူးဒုသမရလည်းကာလုံခေါ်ခွင့်မရှိဘူးခင်ဗျာအခုရေးပေါ်ချင်းဤအောက်ကနေ2007ဖွဲ့စည်းပုံရရေးပေါ်ချင်းဤအောက်ကနေအာနိုင်ငံတော်အာဏာကိုယာယီထိန်းသိမ်းထားတယ်လို့ခေါ်တယ်ကလာတော်တင်းမှာခင်ဗျာအီကာချုပ်ကယူကောပွဲကျင်းပခွင့်ရှိတယ်လို့ကျွန်တော်ကြီးဖွဲ့စည်းပုံမှာတလုံးအောင်ပါဒါ British Common Law System ဖြစ်တယ် Common Law System ရခင်ဗျာဥပဒေပြဋ္ဌာန်းချက်မပါဘဲနဲ့ဥပဒေပြဋ္ဌာန်းချက်မပါလို့ငါတို့လုပ်ခွင့်ရှိတယ်ဆိုတော့ဥပဒေစင်တာရှိကိုမရှိဘူးအဲ့လိုမရှိဘဲနဲ့ကာလုံအစည်းအဝေးခေါ်ပြီးတော့မှယူကောပွဲကိစ္စကြီးညာသွားမယ်ဆိုတာဒါကသူတို့ကိုယ်တိုင်အတော်ကြီးဖွဲ့စည်းပုံနဲ့စန့်ကျင်လုပ်နေတာပဲလို့ရှင်းရှင်းပြောပြရတယ်။ဟုတ်ကဲ့။ဟုတ်ကဲ့။ဆိုတော့အားလုံးအမြင်ကလည်းအဲ့လိုပဲပေါ့ကျွန်တော်2000အာနာသေးတဲ့ကပေါ့နော်အာနာသေးလိုက်တဲ့က2008တော့သွားပြီ။ဘာမှမကြံတော့ဘူးဥပဒေကြောင့်ရောလက်တွေ့ရရောအာနာသေးတဲ့ကသူလွတ်ချင်တာလိုတော့မယ်ဆိုတော့ဟိုတော့ကျွန်တော်ဟိုဘယ်လိုခေါ်မလဲနိုင်ငံရေးရောတိတော့ပေါ့လေ။ဒါပေမဲ့ဥပဒေကြောင့်ရောသူကအဲ့လိုအဲ့လိုကြီးအတီးပြောနေခါကြတော့နောက်တစ်ခါပြောကျွန်တော်တို့တချို့လူတွေကလည်းအခုတချို့အဖွဲ့အစည်းတွေကလည်းရွေးကောက်ပွဲဝင်ဖို့နိုင်ငံရေးပါတီဆိုင်ဖို့တင်လာလို့ပါတော့ရှိနေတဲ့ခါကြတော့လေဒါဥပဒေကြောင့်ရလည်းမဟုတ်ဘူးလက်တွေ့ရလည်းအာဏာသိမ်းတာအလုပ်သိတယ်အဲ့တော့အဲ့တော့အဲ့ခါကြတော့ဥပဒေကြောင့်ရလက်တွေ့ရရောရွေးကောက်ပွဲကဖြစ်လာမယ်လို့ထင်လားဘောဥပဒေကြောင့်ရတော့ခုနကျွန်တော်ရှင်းပြသွားလို့ပဲဒါကလုံးဝဥပဒေနဲ့ဆန့်ကျင်တာပဲလေဥပဒေနဲ့မညီဘူးဟုတ်ဥပဒေနဲ့လုံးဝဆန့်ကျင်တာပဲ။နှောင်းချစ်နဲ့လည်း 100% ဆန့်ကျင်တယ်။ဘာဥပဒေနဲ့မှမညီဘူး။ဒါကြောင့်ဥပဒေကြောင်းရဘက်ကစဉ်းစားရင်တော့ဖြင့်စစ်ကောင်စီကကျင်းပမယ့်2023ရွေးကောက်ပွဲဟာဘယ်လိုနည်းနဲ့မှကျင်းပလို့မရဘူး။ဒါပေမဲ့သူတို့လုတ်ချင်အောင်လုပ်နေတာပဲ။အကုန်လုံးဥပဒေပန်းစံအကုန်ဆန့်ကျင်လုတ်ချင်အောင်လုပ်နေကြတာပဲ။ဆိုတော့ရွေးကောက်ပွဲကိုကျုပ်တို့နှောင်းချစ်ဖွဲ့စည်းပုံခြေခံဥပဒေကကျင်းပတယ်လို့ပါဇက်ကអော်ပြီးတော့លោកទွားရင်လည်းဒါလက်ထက်မှာតណတ်ရှိနေတဲ့ခါကျတော့သူတို့លោកနိုင်တဲ့ area တွေမှာលោកခွင့်ရလာပြီးတော့ဖြစ်နိုင်ပါတယ်ဒါပေမဲ့သူတို့လည်းတပီလုံးမထိန်းသိမ်းနိုင်ဘူးလीဟုတ်အဲ့ခါကျတော့ဟာဥမာဆိုကြပါစို့ဗျာဟာဒီဟောပေါ့သူတို့မထိန်းသိမ်းနိုင်နေမိတွေကအရင်တော့လို့တိုင်းရင်းသား area မှာလည်းမဟုတ်တော့စကိုင်းတိုင်းတို့မကွေးတိုင်းတို့အထိပါပြန်လာသွားပြီနောက်တစ်ခုเนาะနောက်တစ်ခုကသူတို့ဖြင့် IDP တွေပြည်တွင်းနေရရွာရွှေပြောင်းနေထိုင်ကြတဲ့ပုဂ္ဂိုလ်တွေရဲ့ဆန္ဒမဲပေးခွင့်ခဏချိန်ဒီသူတို့ဘာတကူအောင်လုပ်တာရှိလို့ဘုရွေကြလည်းမရှိဘူးလုံနိုင်ကြလည်းမရှိဘူးဟုတ်တော့မပြည့်စုံရွာပြောင်းဟုတ်တော့
နောက်တတိယဘုံဆိုတော့ပါလေခင်ဗျာဆန္ဒမဲပြည်ပန်ခွင့်ရှိသူတွေတန်းတချို့ကနိုင်ငံကမှာရောက်သွားကြတယ်ဥပမာကျွန်တော်တို့ကြားတဲ့သတင်းရဆိုရင်တော့ထိုင်းနိုင်ငံတနင်္ဂနွေနေ့မှာဒီမှာရွှေပြောင်းလို့သမားဦးကြီးကခနေ့ဆိုရင်၄တန်းလောက်ရှိသွားတယ်အဲဒီပုဂ္ဂိုလ်တွေအကုန်လုံးကအသက်16နှစ်နဲ့55နှစ်ကြားဆန္ဒမဲပေးလို့ရပြည်ပန်ခွင့်ရှိတဲ့ပုဂ္ဂိုလ်တွေကြီးပဲအဲ့တော့ဒီလူတွေရဲ့ဆန္ဒမဲပေးဖို့စိတ်ကြပေါ်မပေါ်ထုတ်ပဲနဲ့ကဘတော်မှဒီယူကော့ဖွေရအတင်းအကျပ်ကျင်းပအောင်တော့တရားဝင်ယူကော့ဖွေဖြစ်လာနိုင်ဘူးကတော့မဖြစ်နိုင်တော့ခဲ့တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ so ဥပဒေကြောင်းရရောလက်တွေ့ရရောရှင်းနိုင်ချေတော်တော်နဲ့တယ်ပေါ့နော်ဥပဒေကြောင်းရ2008နောက်တော့မှမညီဘူး so အဲ့ပုံမှာမနေ့ကပဲကျွန်တော်ဟိုကြည့်မြင်ပြီးတော့ဆိုတော့ရောဒီဘယ်လိုပြောမလဲကျွန်တော်ဒီစစ်ကောင်စီကအခုနှစ်နှစ်ရှိပြီပေါ့စကောင်စီကလုပ်ပဲယူကော့ပွဲနောက်ပဲကျွန်တော် reaction သွားအောင်တော့ဒီမိုကရေစီအားစုတွေဖေကဘယ်လိုသူယူကော့ပွဲမလို့နောက်မလိုက်ဘူးသင်ပါလုံးမလဲပေါ့ယူကော့ပွဲအခုတက်ဖြည့်ရတော့ဟိုလူဒေသအသီးသီးမှာပြောနေကြတာပေါ့နော်ဆန္ဒပြောပွဲလည်းကျွန်တော်တွေ့နေရတယ်နောက်ဒီမှာဥပဒေမနေ့ကပဲစာတမ်းတင်လာကျွန်တော်တွေ့လို့ပြဒီမှာဥပဒေထောက်ကူပြုကွန်ရက်နေတင်ထားတဲ့အထက်မှာဒီယူကော့ပွဲစကောင်စီယူကော့ပွဲကိုလက်မခံဘူးဆိုဒီဖေကတုတ်ပြနေတဲ့ဟာပေါ့ယူကော့ပွဲဒီလွန်မြောက်ဒေတာဒီမှာယူကော့ပွဲလိုတဲ့ဟာမျိုးကျွန်တော်အဲ့လိုနားလည်တာပဲအဲ့တော့နည်းနည်းရှင်းပြပေးပါဘယ်လိုမျိုးဒီဒီမိုကရေစီအားစုတွေဖေကဖက်ဒရယ်အားစုတွေဖေကဘယ်လိုမျိုးတုတ်ပြန်လို့ရမလဲဟိုဒီလိုပါသူကဒီဟိုလိုအပ်ချက်ကဟိုဘယ်နှစ်ဘက်လုံးမှာရှိတာပေါ့တစ်ဖက်ကလည်းပါလဲဆိုတော့စစ်ကောင်စီကသူ့ရဲ့ရေရှည်အာဏာတည်မြဲရေးနဲ့အာဏာဆက်လက်ရရှိရေးနောက်ပြီးတော့နိုင်ငံတကာတရားစီရင်အားစုတွေကအဖွဲ့အစည်းတွေက ICC ICJ တို့ကရေးဖို့ကြိုးစားနေတော့ရှောင်တွက်နိုင်ရေးနောက်သူတို့စစ်တဲ့ဥစ္စာတွေကိုကာကွယ်နိုင်ရေးအတွက်ကိုအာဏာဆက်ရဖို့တစ်ဖက်ကအကြီးအကျယ်ပြင်ဆင်နေတယ်အခြားတစ်ဖက်မှာလည်းပဲဟိုဒီမိုဆီအားစုတွေတိုင်းသားအားစုတွေကြားထဲမှာလည်းပဲအားနည်းချက်တွေနိုင်ရှိတယ်ဆိုလိုချင်တာကတော့ဟာလာဒီဟို NUG ပေါ်စီလက်ပတ်တာကိုဥမာကျွန်တော်ဥပဒေထောက်ယူသူကိုရက်ကလူမှုဆန္ဒကိုဒေသသွားအဖြစ်ထောက်ခံခဲ့တယ်သို့တော်လည်းဥပဒေရထောက်ခံတာမဟုတ်ဘူးပြဿနာရှိတယ်ဥပဒေရဘာပြဿနာရှိလဲဆိုတဲ့အခါကျတော့နှောင်းကြီးဖွဲ့စည်းပုံခြေခံဥပဒေအောက်က2020ရွေးကောက်ပွဲကျင်းပခဲ့တဲ့အခါကျတော့အဲနှောင်းကြီးဖွဲ့စည်းပုံခြေခံဥပဒေအောက်ကရွေးကောက်ပွဲကျင်းပတာကနှစ်တာရရဖယ်ဒရယ်ဘရော့မှဖြစ်တော့တိုင်းသားပြည်နယ်တွေကိုကြာတန်းဝင်အခွင့်အရေးကိုယာတုံးပြီးညှင်းပယ်တာအဲပူတင်ရှာတာပါလဲဆိုတဲ့အခါကျတော့စစ်တပ်အာဏာသိမ်းပြီးတဲ့အခါမှာ CRPG ကနှောင်းကြီးဖွဲ့စည်းပုံခြေခံဥပဒေဖျက်ပလိုက်ဟုတ်ကဲ့အဲကျတော့ constitutional framework မရှိတော့ဘူးဒီဘက်ကဒီဟိုစီရင်ရသေးတယ်ဗျာဟိုဖွဲ့စည်းပုံခြေခံဥပဒေနောက်ခံမရှိတော့ဘူးအဲ့ခါကျတော့ဟိုဖွဲ့စည်းပုံခြေခံဥပဒေနောက်ခံကနေပြီးတော့မှနောက်ထပ်ရွေးကောက်ပွဲအစ်စ်တစ်ခုကျင်းပဖို့လိုလာတယ်ဟုတ်ကဲ့အဲ NUG ဖွဲ့စည်းပုံမှာအားကောင်းချက်တွေရှိတယ်ဥပမာဆိုကြပါစို့ကဒီဂျူတီဒီဖက်တူပေါင်းပြောမှာရွေးကောက်ပွဲရက်လက်အဲလုံးစရွေးကောက်ရက်လက်ကောင်းနေပေါ်တဲ့အခြေခံရရောဟိုနယ်မြေထိန်းချုပ်မှုကိုတိကျပြည့်အခြေခံရရောတိုင်းသားအဲအားစုကောင်းဆောင်တွေကိုနေရာဖိခဲ့တဲ့အကြောင်းဖွဲ့စည်းတာမျိုးကောင်းတယ်နောက်တစ်ခါအဲ NU CRPH ဥဆောင်ပြီးတော့မှာဖက်ဒရယ်ဒီမိုကရေစီချာတာထဲမှာတိုင်းသားပြည်နယ်တွေပြည်နယ်ထဲမှာရှိလူလူတွေကအချုပ်ချာတာပိုင်ရမယ်ဆိုတဲ့ဂျန်ချက်တွေကောင်းတယ်နောက်ဒီရင် NLD အစိုးရလက်ထက်က policy ကိုဖျက်သိမ်းပြီးတော့မှာတိုင်းသားကုလစည်းစိမ်အဖွဲ့တွေကိုတရားဝင်အသီးမှပြုလာရေးကောင်းတယ်ဆရာဟုတ်ဆိုရင်အမေရိကန်အစိုးရကိုလည်းအသီးမှပြုလာပြီလေဒါကနှစ်ပေါင်း85နှစ်တော်တဲ့မှာပထမအုပ်ဆုံးတည်းအကြီးအကျယ်ပြောင်းလဲဖြစ်သွားတယ်ဟုတ်ကဲ့အမေရိကန် policy ပြောင်းတော့လည်းလောကပြောင်းသွားတယ်သိကောင်းနေတာလေဆိုတော့အဲ့ဒီနေ့ဆက်သက်ပြီးတော့မှာ NUG CRPH ဘက်ကလုံဆောင်ချက်တွေအသီးမှပြုရမှာတော်တော်များရှိပါတယ်ချိန်ထဲမှာကျတော့အားနည်းချက်တွေရှိအဲ့ဒါပါလဲဆိုတဲ့အခါကျဒုတိယအကြံပေးဝင်မရဘူးဟာလားဒီဥမာဝင်းကြီးသားတကူအားနည်းနေတယ်ဗျာခင်ဗျဘယ်လိုရေးယူမလဲ NUG မှာလွတ်တော်မရှိဘူးအစိုးရရဲ့ခြေလွတ်တော်မရှိဘူးCRPH လွတ်တော့မဟုတ်ဘူးလေ CRPH လွတ်တော့ကိုစားပြုကော်မတီပဲဖြစ်တယ် NUCC လွတ်တော့မဟုတ်ဘူးလေ NUCC ကတပ်ပေါင်းစုလိုလိုပါဖြစ်တယ်အဲ့လွတ်တော့မရှိဘူးဟောအဲ့အစိုးရရဲ့လုပ်ငန်းစဉ်တွေကိုဟုတ်လားဟိုတုံးတက်ပြီးတော့မှလူဝိုင်းရေးဖို့တရားစီရင်လည်းမရှိဘူးဆိုတော့ဒါမျိုးတွေပြင်ရတော့
တော့တစ်ချိန်တည်းမှာဟာဟိုနိုင်ငံတကာအသိမပြုံးမှုတွေအထီးရောက်ရှာတော့မယ်အဲ့တော့ကျက်ပဲဆိုအဲ့လိုရှာနိုင်မှုတဲ့အတွက်ကဖွဲ့စည်းပုံခြံဥပဒေရှိဖို့လိုလာတယ်ဟောဖွဲ့စည်းပုံခြံဥပဒေ state institution တွေရှိရတော့မယ်တိုင်းပြည်ဆောင်ရှင်ရှိရတော့မယ်ခဏ idea ရမရှိမရှိတော့ဟိုဟိုခင်ဗျားမှတ်ယူမှာပါဟာမနေ့ကဆိုရင် detail ညင်ညာထားပြီးသားအပြတ်ချပဲဟိုနောက်တော့ထပ်ညင်ညာတနေ့အတွင်းပြီးချသွားမယ်ညင်ညာလေးဒါတစ်ဖက်ကတော့ဟုတ်ကဲ့အချက်တစ်ခုကတော့ပါလဲဆိုတော့ဇူးနေမယ်ဆိုတော့တန်နေထွက်နေပါအာကျွန်တော်တို့ခေါင်းဆောင်တွေပြန်လွတ်ပြီးရင်ဇူးနေမယ်ဆိုတာမျိုးအချက်ငါးချက်နဲ့ပြည့်ဆိုရင်ဒါဇူးနေမယ်ဆိုတာမျိုးဆိုဟိုရှင်းတော့မကြီးတဲ့ဟာတွေဖြစ်နေကြတယ်ဆိုတော့လူလူကဘာမှခံထုတ်လို့မရဘူးလူလူခဏခဏပျောက်တယ်အန်ယူဂျီချမ်ပီအန်ယူဂျီကတူမလိုက်နိုင်ဘူးဆိုရင်ဒုံတရားဟလာဟိုသူဟိုတမတ်ကြက်လို့ရတဲ့ဟာဘာမှလို့လို့မလားလူလူခက်ခက်လားလုံးဝပျောက်ဒါကြီးကပြန်ပြင်ရတော့ပဲဘာနဲ့ပြင်လိုက်လဲခင်ဗျာအခုရုပ်ောက်ပွဲအစ်စ်ကျင်းပခြင်းဟာဟလာဟိုဖက်ဒရယ်ဒီမိုစီပြည်တော်စုတစ်ကိုအုံမြင့်ချနိုင်မဲ့ပြင်စစ်ကောင်စီရဲ့2023ရုပ်ောက်ပွဲကိုအပြတ်တိုက်နိုင်တာမကဘဲနဲ့ဟိုနောက်ထပ်ပိုကောင်းတဲ့အစိုးရတည်ပေါ်လာရည်အတွက်အစိုးရတည်ဆိုပြည်내အဆင့်မှာဖက်ဒရယ်အဆင့်မှာပေါ်လာရည်အကောင်းဆုံးကရုပ်ောက်ပွဲတည်ကျင်းပါဖို့မယ်ဒီကတော့ကျွန်တော်ဒီ UNG တို့ဒီဒီမိုကရေစီအားစုတင်တဲ့ဖက်ဒရယ်အစုဖက်ကဖက်စစ်ဘုတ်အခြေခံဥပဒေရေးပြီးတော့ကိုလွန်မြောက်နေပြီမှာကိုယ့်ဟာကိုရုပ်ောက်ပွဲလိုအပ်မှာလားအဲ့လိုဆိုလိုတာဟုတ်တယ်ရုပ်ောက်လွန်မြောက်နေပြီမှာရောเนาะတကယ်လို့သာဟိုအသေးစိတ်ကဆက်ဆွနေရမှာပေါ့ဗျာဟုတ်ကဲ့အဲ့ဒါပါလဲဆိုတော့ကျွန်တော်ဘာတော့တွေ့လဲဆိုတော့ယူကရိန်းပြဿနာဖြစ်တဲ့အချိန်မှာယူကရိန်းမှာရှိတဲ့အင်တာနက်တွေကိုရုရှားဖြတ်တောက်ပလိုက်တယ်။၃လလောက်ပြတ်သွားတယ်။အဲဒီမှာအဲလွန်မတ်စ်ကနေပြောမှသူ့ရဲ့ကိုယ်ပိုင်နော်ဂျိုရုတွေလွတ်တင်လိုက်ပြောမှပြန်ပေးတာအင်တာနက်တွေပြန်ရသွားတယ်။အဲတော့ခဏိကဘာမှယူကော့ဘွေးချင်းမဆင်းနေချင်းတိုးချက်လာတယ်။ဆိုလိုချင်တာကဟိုလူကိုယ်တိုင်ဆန္ဒမဲ့ပြီးတဲ့ကိစ္စရပ်တွေကိုလုတ်တဲ့အပြင်ကိုဘာနဲ့ပေါင်းလဲ electronic book deal ဆိုလို့နေပေါင်းလာတယ်။ဒီစိကောအများကြီးလောက်အောင်ပါ။ဟုတ်ကဲ့ဆိုကြတာဗျာအဲ့လို book deal လုပ်တဲ့အားနည်းချက်တွေရှိတာပေါ့။ဆို hack ဝင်လုပ်တာတွေပါလေ။အော်ခင်ဗျားဒါကတော့အခုလိုမျိုးဟာလာတကယ်လို့ဒါကုနာဟိုထဲအောင်ကျော်လေထောက်ပြသွားတယ် NDA လုံးနဲ့ဆက်သက်လာရင်ဒါက non detail အကူအညီလေ။ဟုတ်ကဲ့။ဒီအန်နေမထိခိုက်စေအကူအညီလေခင်ဗျာ။တကယ်တမ်းသာစနစ်ကြအတိုင်းအတာပြည်နယ်ကြီးအင်အားစုတိုင်းအင်အားစုဒီမိုစီအင်အားစုပေါင်းပြီးတော့မှာတူတူပြည်နယ်ကြီးအဲ့လိုလိုရုပ်ောက်ပွဲကျင်းပသွားမယ်ဆိုတာမျိုးစင်ကြစုပေါင်းတင်နိုင်ရင်မေဂါဆိုးနဲ့ဒီမိုစီကောင်းနဲ့အကူအညီပေးဖို့ပြင်ပါပူခင့်မိတဲ့ဂျူရူတွေခက်တင်ပေးလိုက်မယ်အကာအကွယ်လုပ်ပေးလိုက်မယ်ဆိုရင်မြန်နိုင်ငံတည်းမှာတင်မယ်မြို့ပေါ်တွေမှာတင်ခွဲနှမ်းမဲပေးလို့ရတယ်မြို့ပေါ်တွေလှမ်းပြီးတော့တယ်လီဖုန်းနဲ့မဲပေးလို့ရတယ်နောက်ခင်ဗျ IDB တွေမဲပေးလို့ရပါတယ်ကိုယ်တိုင်မဲဖို့မှာတော့မဲပေးလို့ရတယ်ဟောအထူးသဖြင့်အခုခဏဟိုဆိုရင်စစ်အာဏာသိမ်းပြီးမှထွက်ပြေးလိုက်ကြနေရမို့ခင်ဗျာမေဘီပိုင်ခွင့်ရှိတဲ့ပုဂ္ဂိုလ်တွေတက်ဆက်ရှင်နဲ့45နှစ်ကြာအများဆုံးကထိုင်းမှာရောက်နေ၄သန်းလောက်ရှိတယ်ဟုတ်ကဲ့အခုမေးပေးလို့ရတယ်ဒီနှစ်ခုပေါင်းမေးပေးပြီးတော့ကိုကျွန်တော်ဖက်ဒရယ်အုံမြင့်ကိုချနိုင်နေတဲ့အပြင်စစ်ကောင်စီ2023ရုပ်ကိုရအသာသာလေးမျှော်စင်သွားမယ်ဒီလိုအကြံပေးပါရစေ